အားလုံးပဲမင်္ဂလာပါ။ Audiobooks မြန်မာ2020 Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။အခုတစ်ခေါက်ဖတ်ပြပေးပါကတော့ CRDA မြန်မာပြန်စုထားတဲ့ 021 စွန့်ဦးတီထွင်မှတ်ချက်စကားသို့မဟုတ်အနာဂတ်ကိုတည်ဆောက်နေစာအုပ်မှာအခန်း 7 တည်ဆောက်သမျှဖြစ်လာမလားကိုဖတ်ပြပေးမှာဖြစ်ပါတယ်။ရောင်အား Cells ဒီနေရာတိုင်းတိုင်းရှိနေတော့လေလူအများစုသည်၎င်း၏အရေးပါပုံကိုလျှော့တွက်တတ်ကြသည်။ Silicon တောင်ကြားသည်အားလုံးထပ်ပို၍လျှော့တွက်ခဲ့သည်။ Bindi Crazy Chart တို့၏ကဏ္ဍဝဲလက်ဆွဲစာအုပ်ဖြစ်သည့် The Hitchhiker's Guide to Galaxy ပင်လင်းအယောင်းတစ်ပါးတို့နှင့်ဆက်ကျင်လျက်ကျွန်တော်တို့၏ဂျိုကဘာဖြစ်တည်မှုအကြောင်းကိုရှင်းပြထားသည်။သဘာဝဘီယန်နေကြီးတစ်ခုဖြစ်အံ့ဆဲဆဲကာလမူလကဘာကြီးမှရွှေ့ပြောင်းရန်လိုအပ်သည့်အခါလူသားမျိုးနွယ်စုကြီးသည်အရာမှသင်္ဘောကြီး၃ဆင့်နှင့်ထွက်ပြေးလာကြသည်။ရေခေါ်ပညာရှင်များ၊ခေါင်းဆောင်များနှင့်အောင်မြင်သူများကဒီတင်မောနဲ့လိုက်ပါသွားကြသည်အယောင်သမားများနဲ့တံပိပရောဟိတ်များကဘီသမောဖြင့်လိုက်ပါသွားကြပြီးလောကသမားများနဲ့လက်မှုပညာတွေများမှာစီသမောဖြင့်လိုက်ပါလာကြသည်ဘီတင်မောသည်ပထမဆုံးထွက်ခွာသွားပြီးစီနှင့်လိုက်ပါသွားသည့်ကြီးတဲ့အားလုံးသည်အကြောင်းပြချက်မရှိရင်မောပျော်ရွှင်နေကြသည်အေတင်မောနဲ့စီတင်မောပေါ်ပါသွားသည့်လူများမှာဘီတင်မောပေါ်ရှိလူများသည်တုံးစားမရဟုအမြဲယုံကြည်နေကြသည့်အတွက်၎င်းတို့ဟာရှင်းထုတ်ဖြစ်ရန်ပူပေါင်းကြံစည်နေကြသူများဖြစ်သည်ဗီဒီမောပေါ်ရှိလူများသည်၎င်းတို့လှည့်စားခံရရပြီဆိုသည်ကိုတတိမမူပြီးကြပေထိုဗီဒီမောသည်ကြည်သည်ယခုကဘာမီပေါ်သို့ဆိုက်ရောက်တာလီတော်သည်ဖြန့်ချီရေး distribution သည်စိတ်ကူးရင်တိတ်ပံကဘာတွင်အရေးမပါနိုင်ပေသို့သောကျွန်တော်တို့ဤကဘာတွင်သာအရေးပါနေသည်ကျွန်တော်တို့သည်ဖြန့်ချီရေး၏အရေးပါပုံကိုလျှော့တွက်ကြသည်ဖြန့်ချီရေးသည်ကွန်ပစ်စစ်တစ်ခုရောင်းချရန်လှုပ်ဆောင်ရမည့်အစဉ်တိုင်းအတွက်ဂျာအီးသူ့မေရိုက်သလိုတဝဲလေလေဖြစ်နေရသည်အကြောင်းမှာကျွန်တော်တို့သည်အေးသင်းမောနှင့်စီသင်းမောပါလူများအတိုင်းအချီးကန်အားဖြင့်တွေးတောနေကြ၏ဖြစ်သည်။ရောင်သဘာနှင့်အခြားအလဲလက်လူတန်းစားများသည်တတ်မှတ်လမ်းကြောင်းအတိုင်းရောက်လာရမည်ဖြစ်သည်။ထို့ပြင်ဖြန့်ချီရေးဆိုဒီမှာကွန်ပစ္စည်းကောင်းတစ်ခုဖန်တီးသည့်နေရာမှမျက်လှည့်ဆန်းဆန်းစီးစင်းရောက်ရှိလာရမည်ဟုထင်မှတ်နေတတ်ကြသည်။ဘဝင်မြင့်ထောင်လွှားသောအိမ်မက်တို့သည်ဆီလီကွန်တောင်ကြားတွင်ပေါ်ပူလာအရာတစ်ခုဖြစ်သည်။ထိုနေရာတွင်ရောင်းချခြင်းအစားအလန်းစားပစ္စည်းများဆောက်လုပ်ကြရန်အင်ဂျင်နီယာများကဗတ်လိုက်ပြောဆိုနေကြသည်သို့သောဝယ်သူသည်အလန်းစားပစ္စည်းများကိုတင်တိဆောက်ရလာကြသည်မဟုတ်ပေအလန်းစားပစ္စည်းများဝယ်သူထံရောက်ရှိရန်လုပ်ရပါမည်ထို့ပြင်၎င်းသည်မြင်သလောက်လွယ်ကူသည့်အရာလည်းမဟုတ်ပေကွန်ပျူတာဝါသနာအိုးနှင့်အယောင်သမား USE ကြော်ညာလုပ်ငန်းသည်နှစ်စဉ်ဒေါ်လာ150ဘီလီယံဝန်းကျင်ရရှိနေပြီးလူပေါင်း6သိန်းကျော်ကိုအလုပ်ကင်ပေးနေပါသည်နေလိုက်ဒေါ်လာ450ဘီလီယံရနေသည့် USE အယောင်းကဏ္ဍမှာပို၍ပင်ဝင်ငွေများနေပါသေးသည်။ဝါရင်တပါရင်အလုံးမှုဆောင်များအနေဖြင့်အယောင်းကဏ္ဍတွင်လုတ်ကိုင်းနေကြသည့်အမေရိကန်သား3.2ဘီလီယံဥယျာဉ်မှာနေပါလာသည့်ပမာဏဟုတွေးကောင်းတွေးမိပေလိမ့်မည်။သို့သောအင်ဂျင်နီယာများအတွက်ဆိုရင်၎င်းမှာအုံနောက်600ပမာဏဖြစ်လေသည်။ယခုလောက်များသည့်လူတွေအယောင်းကဏ္ဍမှာအားများလုံနေကြပါသည်ဆီလီကွန်တောင်ကြားတွင်ကွန်ပျူတာဝါသနာအိုးတို့သည်ကြော်ညာမားကတ်တင်းနှင့်အယောင်းစုသည်ကိုအယုံကြည်မရှိသူများဖြစ်ကြသည်၎င်းတို့အတွက်ထိုအရာများသည်အပေါ်ယံတကားဖုံးသည့်အရာများဖြစ်သလိုယုတ်တည်လည်းမရှိဟုထင်မှတ်ကြသည်ထို့သောကြော်ညာသည့်အလုပ်ဖြစ်စေသည့်အတွက်အရေးပါလေသည်၎င်းသည်ကွန်ပျူတာဝါသနာအိုးများပေါ်၌အလုပ်ဖြစ်သလိုတင်းပေါ်တွင်လည်းအလုပ်ဖြစ်စေသည်တင်းနေဖြင့်အစစ်မှန်များအပေါ်တွင်သာစိတ်ဝင်စားမှုရှိသည့်အတွက်တင်ကိုတင်ချွင်းချက်ဖြစ်ယူဆပြီးကြောညာများသည့်အခြားလူများအပေါ်တွင်အလုပ်ဖြစ်သိမ့်မည်ဟုယူဆကောင်းယူဆမိပေပါလိမ့်မည်။တည်တာထင်ရှားသောအယောင်းပုံစံအများစုကိုမိမိ၏အတွင်းအစရာစိတ်တွင်ကုကံညှင်းဆုံမှုဆိုသည်မှာလွယ်ကူပါသည်။သို့သောကြောညာခြင်းဆိုသည်မှာကုန်ပစ္စည်းတစ်ခုကိုချက်ချင်းလန့်ငင်ဝယ်ယူစီရန်ပြုလုပ်လိုက်သည့်အရာမဟုတ်ပေ။ထို့အစားနောက်တစ်ချိန်ဝယ်လိုစိတ်ဖြစ်လာအောင်နူးညံ့သိမ်မွေ့သည့်စိတ်ကံစားမှုတစ်မျိုးကျွန်တော်တို့၏စိတ်တွင်ဆွဲလန်းနေဝင်သွားအောင်တုံးအားပေးမောင်းထည့်လိုက်ခြင်းဖြစ်သည်ထို့အကျိုးတရားမှုကိုအတိမတ်မပြုသည့်မည်သူမဆိုနှစ်ချိန်အလှည့်စားခံရလေသည်ကွန်ပျူတာဝါသနာအိုးများသည်ပွင့်လင်းမြင်သာမှုရှိသူများဖြစ်သည်ကွန်ပျူတာပရိုဂရမ်ရေးဆွဲခြင်းကဲ့သို့ဤပညာကျွမ်းကျင်မှုမျိုး၌ဇယားတစုဖြစ်စေရန်လေ့ကျင့်ရင်းဖြင့်၎င်းတို့၏တန်ဖိုးကိုမြင့်တင်လေးရှိသူများဖြစ်သည်အင်ဂျင်နီယာများ၏စီးမြင့်ဥပဒေသားတွင်တော့အဖြစ်တစ်ခုဆိုဒီမှာအလုတ်ဖြစ်လင်းဖြစ်မဖြစ်လင်းကြာရှုံးသွားသည်ဖြစ်သည်၎င်းတို့အတွက်အပေါ်ယံတွင်ပြင်သည်အထူးအရေးမပါသည့်အတွက်တစ်စုံတစ်ယောက်၏အလုတ်ကို
နိုင်ရှင်သားသည့်အရာများနှင့်တန်ဖိုးဖြစ်လေရှိကြသည်။ရောင်းအားသည်ထို့သို့မဟုတ်ဘဲဆန့်ကျင်ဘက်ဖြစ်လေသည်။ရောင်းအားဆိုသည်မှာအောက်ခြေရှိပဂရိအမှန်တရားကိုမပြောင်းလဲဘဲနှင့်အပေါ်ယံတွင်မြင်ကိုပြောင်းလဲတိခတ်နေရသည့်တန်ဆုံတီဝိုင်းဖွဲ့ကြီးတစ်ခုနှင့်ဆင်တူသည်။အင်ဂျင်နီယာများအတွက်ထိုချက်သည်အခြေခံအားဖြင့်ရိုးသားမှုမရှိ၍အရေးမပါပေါ့ပြပြနိုင်လေသည်။အင်ဂျင်နီယာများအနေဖြင့်၎င်းတို့၏အလုပ်သည်ခက်ခဲပင်ပန်းသည်ကိုနားလေသဘောပေါက်ကြပါသည်ထို့ကြောင့်အယောင်သမားတယောက်သည်တစ်ဖက်ကဝယ်သူနှင့်ဖုံးဆက်ရင်းရေမောစကားဆိုနေသည့်အခါသို့မဟုတ်ဤလေစားကိုနှစ်နာရီလောက်ကြာအောင်စားနေသည့်အခါ၎င်းတို့အမြင်အရအလုပ်ဖြစ်မဲ့အရာတစ်ခုမှမလုပ်ရသေးဟုခံမှန်တတ်ကြသည်ယင်းကလူများသည်ထင်သာမြင်သာရှိသည့်သိပ္ပံနှင့်အင်ဂျင်နီယာပညာရပ်တို့၏စိန်ခေါ်မှုအခက်အခဲများနှင့်နှိုင်းယှဉ်ကအယောင်သမားတို့၏အလုပ်ကိုလျှော့တွက်နေကြ၍ဖြစ်သည်ကွန်ပျူတာဝါသနာအိုများမေ့လျော့သွားသည်မှာရောင်းအားသည်လွယ်ကူသည့်ပုံပေါက်အောင်ခက်ခက်ခဲခဲစူးစမ်းထားသည့်အရာဆိုသည့်အချက်ပင်ဖြစ်သည်။ပုံကွယ်နေတဲ့ရောင်းအားရောင်းသမားတိုင်းသည်တရုပ်ဆောင်များဖြစ်ကြသည်။၎င်းတို့၏ဦးစားပေးအလုပ်သည်လှည့်ဖျားရန်ဖြစ်သည်။အမှန်တိုင်းချပြရန်မဟုတ်ပေ။ထို့ကြောင့်ရောင်းသမားစုသောစကလုံးသည်မဟုတ်တရားစကလုံးတစ်လုံးဖြစ်နေနိုင်သလိုတပတ်ရစ်ကားပွေးစားများသည်လည်းကျွန်တော်တို့သတ်မှတ်ထားသည့်ပုံဆက်ခွက်အတွင်းမှလူမျိုးများဖြစ်နေတတ်သည်သို့သောကျွန်တော်တို့သည်ဂွာတီကွာကျနှင့်ဆိုးသွမ်းနေသောအယောင်သမားများကိုသာအဆိုးမြင်ဆက်ဆံတတ်ပါသည်အယောင်ဆွမ်းရည်အမျိုးမျိုးရှိလေသည်လူသစ်လက်သင်များကျွမ်းကျင်သူများနှင့်အယောင်ဆရာများကြားမှပင်ကျွမ်းကျင်ပိုင်နိုင်မှုအဆင့်အသီးသီးရှိနေပါလေသည်ဆရာကြသည့်အယောင်ဂုရုများလည်းရှိနေလေသည်အယောင်ဂုရုကြီးများကိုမတိသေးဟုဆိုနေသည်မှာ၎င်းနှင့်ကိုတွေ့မဆက်ဆံဘူးသေးမဟုတ်ပေ၎င်းတို့၏ရောင်းချမှုအမှုပြန်ရက်ကိုကကာမဲမျက်စိဖြင့်ကြည့်၍မမြင်နိုင်လောက်အောင်နူးညံ့သောကြောင့်ဖြစ်သည်။တုံဆောရသည်သူ၏အိမ်ကြီးချင်းတငယ်ချင်းများကိုသူ့ခြံစည်းရိုးတွင်ထုံဖြူတုပ်ပြီးရန်အကွက်ချဆွဲဆောင်တင်သွင်းနိုင်ခဲ့သူဖြစ်သည်။သူ၏အိမ်မှုကိစ္စဆိုသည့်ခရူးခွေရဲ့ကြီးမှန်တကယ်ပေးနိုင်ပြီဟုတငယ်ချင်းများယုံကြည်လာအောင်တင်သွင်းစည်းရိုးနိုင်ခြင်းကိုကဆရာကြသည့်အကွက်ဖြစ်သည်။တငယ်ချင်းဖြစ်သူများကလည်းဤအချက်ကိုမသိကြပေ1896၌တွင်ကြီးတာပြီးကဲကအပြောင်းလဲကြီးကြီးမားမားကိုအဖြစ်သေးပြီရုပ်ဆောင်ခြင်းကဲ့သို့အယောင်သည်ရောင်းမှတ်မသိလေအကောင်းဆုံးဖြစ်လေဖြစ်သည်လူတိုင်းဒီပါဖြန့်ချီရေးအလုပ်တွင်ပါဝင်နေကြောင်းဤချက်ကရှင်းပြနေသည်လူတိုင်းဒီအယောင်နယ်ပယ်တွင်ဖြစ်စေမားကတ်တင်းနယ်ပယ်တွင်ဖြစ်စေကြောညာနယ်ပယ်တွင်ဖြစ်စေမိတိခေါင်းစဉ်အောက်တွင်ဖြစ်စေပါဝင်ပတ်သက်နေသူများဖြစ်သည်ကြောညာလုပ်ငန်းများကိုရောင်းချသူကအကောင့်အိတ်ဆဲကလေးဟုတ်တယ်လုပ်ငန်းများကိုရောင်းချပေးသူကစီးပွားရေးဖွံ့ဖြိုးတိုးတက်သူကုမ္ပဏီများကိုရောင်းချသူကယင်းနှင့်မြှုပ်နှံသူဗန်လုပ်ငန်းရှင်များဟုခေါ်ဆိုပြီးမိမိကိုယ်မိမိပြန်လည်ရောင်းချသူများကိုတော့နိုင်ငံရေးသမားများဟုခေါ်ဆိုကြသည်ဒီကဲ့သို့နမ်းမြေပြောင်းပေါ်ပြချက်အတွက်အကြောင်းပြချက်တစ်ခုတော့ရှိပါသည်ယင်းမှာကျွန်တော်တို့အားလုံးသည်အယောင်ခံနေရသည်ဟုမိသူများမသိစေချင်ကြ၍ဖြစ်သည်မိသည်အသက်မွေးမှုလုပ်ငန်းတွေဖြစ်စေအယောင်ဆွမ်းရည်သည်စူပါစတာများမှနောက်ဆုံးပိတ်သမားများအထိခွဲခြားတတ်မှတ်ပေးထားပါသည်။ Wall Street ၌လူသစ်တယောက်သည်ဤပညာကျွမ်းကျင်မှုရှိရန်လုပ်ငန်းလေလာသုံးသပ်သူဖြစ်စတင်လုပ်ကိုင်ရတော့လဲသူ၏ကြီးမားချက်မှာအလုပ်မှုဆောင်ဖြစ်လာရန်ဖြစ်သည်။ဥပဒေရရှိတယောက်သည်သူ၏ Professional အရေးချင်းပေါ်၌ဂုဏ်ယူနေနိုင်တော့လဲဥပဒေလုပ်ငန်းများတွင်တော့ဖောက်တဲ့ကြီးကြီးမားမားရှာပေးနေသည့်ဘိုးခေါ်သူများရိမေကာစ်များကဦးဆောင်နေခြင်းဖြစ်သည်ပညာသင်ဆူကြီးများကိုပေးအပ်နိုင်စွမ်းရှိသည့်တက္ကသိုလ်ပါမုခများပင်လျင်မိမိကျွမ်းကျင်ရာနယ်ပယ်ကိုတတ်မှတ်နိုင်သည့်ကိုယ်ဝန်ရောင်းအားမြင့်တင်နိုင်သူများကို self promoters အမနာလိုအားကြနေတတ်ကြသည်တမိုင်းဆိုင်ရာပညာရေးယူဆများသို့မဟုတ်အင်္ဂလိပ်များသည့်မိမိတို့၏ညာနာကောင်းမှုများကိုအခြေခံ၍၎င်းတို့ကို၎င်းတို့ရောင်းချနေသည်မဟုတ်ပေအခြေခံကြသည့်ယူပဗေဒဆွေးနွေးမှုလုပ်ငန်းစဉ်များနှင့်ကင်းစာတုတေသနအနာဂတ်လမ်းစဉ်ဆိုသည့်များပင်လည်းတွေးဆောင်စည်းရုံးထားသည့်ရလဒ်များဖြစ်သည့်စီးပွားရေးသမားများပင်ရောင်းအား၏အရေးပါပုံကိုလျှော့တွက်မိစေသည့်ချိန်ခံအကြဆုံးအကြောင်းပြချက်မှာရောင်းအားကကျုပ်ဝတ်မောင်းနေသည့်ကမ္ဘာနယ်ပယ်အသီးသီး၏အဆင့်အသီးသီးတွင်ရောင်းအား၏အရေးပါပုံကိုမမြင်သာအောင်စနစ်တကျဖုံးကွယ်ထားသည့်ဆိုသည့်အချက်ကြောင့်ဖြစ်သည်အင်ဂျင်နီယာများအလေးမြတ်ထားသည့်ပစ္စည်းမှာမိမိဘာသာမိမိပြန်ရောင်းချနိုင်အောင်ပြည့်စုံကောင်းမွန်သည့်ထုတ်ကုန်ပစ္စည်းမျိုးဖြစ်သည်။သို့သောထုတ်ကုန်၏ပဂရိအခြေအနေအကြောင်းပြောပြသည့်မိသူမဆိုသည့်လိန်ညာနေသူဖြစ်ရသည်။
၎င်းသည်ထင်းရောင်ထဲမှဖြစ်နေသူမိမိကိုမိမိလှည့်ဖျားထားသူသို့မဟုတ်ကုန်ပစ္စည်းတစ်ခုကိုရောင်းချနေသူဒီလိုသာဆိုရင်သူစကားနဲ့သူရှင်းနာမကြီးဖြစ်နေပါပြီစီဝါရေးဤစန့်ကျင်ဘက်ဆွန်တစ်ဖက်တွင်တတိပေးရဆုံးစကားတစ်ခုမှာအကောင်းဆုံးထုတ်ကုန်တိုင်းအနိုင်မရဆိုသည့်စကားဖြစ်ဖြစ်သည်ဘောဂဗီရပညာရှင်များက၎င်းကိုလမ်းကြောင်းမိကုန်မှုဟုသတ်မှတ်ကြသည်လမ်းကြောင်းမိကုန်မှုဆိုသည်မှာထူးခြားသောဖြန့်ကျင်လမ်းကြောင်းများမရှိဘဲသုံးဆွဲသူများလိုအပ်နေသည့်ကုန်ပစ္စည်းသည်တစ်ကမ္ဘာလုံးတိုင်းတာမြည်၍မြည်များသည့်ကြဲကြဲပြန့်ပြန့်ဖြန့်ကျင်နိုင်ကြောင်းဆုံးဖြတ်နိုင်စွမ်းရှိခြင်းကိုဆိုလိုသည်ဤချက်ကမှန်ကန်ပါသည်သို့သောကျွန်တော်တို့ယနေ့ခေတ်အသုံးပြုနေသည့် operation စနစ်များနှင့်စာစီစာရိုက်ကီးဘုတ်လက်ကွက်များသည်ကံကောင်းထောက်မှ၍မျက်စိရှိရောက်လာခဲ့သည်မဟုတ်ပေထို့အစားတင်းဤထုတ်ကုန်ကိုဖန်တီးရေးဆက်သည့်နေရာ၌ဖြန့်ချီရသည်လိုအပ်သောတစုံတရာအဖြစ်ယူဆထားသည်ကပိုကောင်းပါသည်ကွန်ပစ္စည်းကောင်းတစ်ခုကိုတီထွင်ဖန်တီးပြီးဖြစ်တော်လဲထိရောက်သည့်အယောင်နီလန်းတစ်ခုကိုရှားပွေဆန်းစစ်မှုမပြုနိုင်သေးဖြင့်တင့်စီးပွားရသည်အတော်ဆိုးရသည့်စီးပွားရဟုဆိုရပေမည်ပစ္စည်းတစ်ခုကိုဘယ်လိုရောက်မလဲထိုက်တန်းရောင်းအားနှင့်ကြံ့ကြည်ရေးကို၌သည်ကုန်ပစ္စည်းချာနာမှုရှိတော်လဲမိုနိုပိုလီအခြေအနေတရက်ကိုဖန်တီးပေးနိုင်လေသည်စန့်ကျင်ဘက်ပြောရလျှင်၎င်းအချက်သည်မမှန်ကန်ပြီတင့်ကုန်ပစ္စည်းသည်မိမျှကောင်းကောင်းဈေးကွက်တင်ရှိပြီးသားဝယ်လိုအားဇယိုက်လက္ခဏာများနှင့်အလွယ်တကူအံ့ဝင်ကွင်းကျဖြစ်သွားသည်ဟုဆိုဆိုမိမင်းသမီးလူတိုင်းကစမ်းသုံးကြည့်ုံနှင့်ကြိုက်နှစ်သက်သွားသည်ဟုပြောပြောကြံ့ကြည်ရေးစီမံကောင်းကောင်းကောင်းတစ်ခုဖြင့်ထောက်ပံ့ပေးထားဖို့လိုအပ်လေသည်ကြည့်ရမှုအားကောင်းသည့်ဖြန့်ချီရေးအတွက်ကန့်သက်ထားသည့်အတိုင်းတာနှစ်ခုရှိပါသည်စုစုပေါင်းအသက်တင်အမြတ်ဟုခေါ်ဆိုသည့်ဝယ်သူနှင့်တင်ကြားဆက်ဆံမှုရှိနေတဲ့ကာလတစ်လျှောက်ရရှိသည့်ပြန်မြအမြတ်ဖောက်တဲ့ဤတသက်တာသုံးဆွဲမှုတန်ဖိုး Customer Lifetime Value or CLVD ဖောက်တဲ့တစ်တယောက်ရှားဖွေရာတွင်သုံးရသည့်ပြန်မြတန်ဖိုး Customer Acquisition Cost or CAC ထက်များနေရပါမည်ရေဘူးရအဖြစ်ကုန်ပစ္စည်းတန်ဖိုးများနေလျှင်၎င်းကိုရောင်းအားတက်ဖို့ငွေပိုဖြုံးပေးရသည်ရောင်းအားတက်လေငွေပိုဖြုံးရသည်မှာဖို့အဓိပ္ပာယ်ရှိလေဖြစ်သည်ဖြန့်ချီနီလန်းများကိုတဆင်ချင်းပြောင်းလဲလာသည့်ဖြစ်စဉ်တစ်ခုပေါ်တွင်ပြုတ်ဝှက်တိဆောက်ရပါမည်တဆင်ချင်းတက်တဲ့အယောင်းဝယ် Complex Sales တင်းဤပြန်မြရောင်းအားပမာဏသည်ခဏန်းခုနှစ်လုံးသို့မဟုတ်တိတက်ပိုနေပြီဆိုလျှင်လုပ်ငန်းသဘောတူညီမှုတိုင်းဤအသေးစိတ်အချက်လက်မှန်သမျှကိုကိုယ်တိုင်ကိုကြအနီးကပ်ယူဆိုင်ကြည့်ဖို့လိုအပ်ပါသည်မှန်ကန်သည့်ဆက်ဆံရေးတစ်ခုတည်ဆောက်ရန်လာပေါင်းများစွာကြာမြင့်နိုင်သည်နှစ်တိုင်းတွင်တစ်ကြိမ်သို့မဟုတ်နှစ်ကြိမ်လောက်သာအယောင်းအဝယ်ဖြစ်နိုင်ပါသည်လုပ်ငန်းသဘောတူညီမှုရပြီး၍အချိန်တော်ကြာမှကုန်ပစ္စည်းဝန်ဆောင်မှုနှင့်စီမံတက်ဆင်ခြင်းများနောက်ကလိုက်၍စီမံဆောင်ရွက်ရသည်လည်းရှိနိုင်သည်ဤလောက်ကခက်ခဲပါသည်ထို့သောအစိပ်ပိုင်းတစ်ခုချင်းစီကိုအစားစီတက်ရသောအယောင်းဝယ် complex sell ဆိုဒီမှာတန်ဖိုးအကြီးဆုံးထုတ်ကုန်များကိုရောင်းချရန်တကူတဲသောနည်းလမ်းဖြစ်လေသည် SpaceX သည်နှစ်ထပ်ကနည်းဖြင့်အလုပ်ဖြစ်သည့်ဥပမာတစ်ခုဖြစ်သည်၎င်း၏ rocket လုပ်ငန်းတစ်ခုစတင်ပြီးနှစ်အနည်းငယ်ကြာတွင် Elon Musk သည် SpaceX မှဒီဇိုင်းသစ်ရေးဆွဲထားသောဒုံးပျံပြွန့်နှင့် NASA ၏ကြာရှုံးခဲ့သည့်အာကာသလုံးပျံယာဉ်ကိုအစားထိုးရန်ဒေါ်လာတန်ပေါင်းများစွာတန်သည့်တဘောတူညီမှုစာချုပ်တစ်ခုကို NASA နှင့်လက်မှတ်ရေးထိုးနိုင်ခဲ့သည်ဤပညာတီထွင်မှုကြီးများသည့်အရေးကြီးသလိုလုပ်ငန်းကြီးများတဘောတူညီမှုပြုလုပ်ရာတွင်နိုင်ငံရေးသည်အရေးပါပေသည်ထို့ကြောင့်၎င်းတဘောတူညီမှုမှာလည်းခက်ခဲခဲ့ပါသည် SpaceXe အလုပ်သမားပေါင်း 3,000 ကျော်သည်ကယ်လီဖိုးနီးယားတွင်အများစုနေထိုင်ကြသူများဖြစ်သည်အမေရိက၏မီယိုဖလာအာကာသစက်မှုကန်တာတွင်အလုတ်လုံနေသည့်လူပေါင်း9သိန်းကျော်မှပြည်နယ်ပေါင်း90ကျော်၌နေထိုင်ကြလေသည်။ဒီအတွက်အန်အောစရာမကောင်းလောက်အောင်ကွန်ကရစ်အမတ်များသည့်ပြည်အောင်စုရန်ပုံငွေကို၎င်းတို့၏ကိုယ်ပိုင်ပြည်နယ်အကျိုးအတွက်အသုံးပြုခွင့်ရရန်ပြည်ပတင်းခံခဲ့ကြသည်။သို့သောတဆင်ချင်းတက်သည့်အယောင်းဝယ်ဆိုသည်မှာတစ်နှစ်လျှင်အယောင်းဝယ်နည်းကတာဖြစ်ရန်လိုသည့်အတွက်အီလွန်မတ်ကဲ့သို့အယောင်းကူရူတစ်ယောက်သည်ထိုစဉ်ကာလ၌သူ၏အားလည်နေသောအချိန်ပုံများကိုအရေးပါဆုံးလူများပေါ်၌အာရုံစိုက်ထားခဲ့သည်ထို့နောက်နိုင်ငံရေးအရေးတစ်ခုကိုဖြစ်အောင်လုပ်နိုင်ခဲ့သည်အစဉ်ချင်းတက်သည့်အယောင်းဝယ်ဆိုသည်မှာအယောင်းသမားများမရှိလေအကောင်းဆုံးဖြစ်သည်ကျွန်တော်နှင့်ဥပဒေကြောင်းဒီဘက်တငယ်ချင်းတူဖြစ်သူ LS Carp တို့နှစ်ဦးပူးတွဲတည်ထောင်ရသည့် Data ခွဲခြမ်းစိတ်ဖြာလေ့လာရေးကုမ္ပဏီတစ်ခုဖြစ်သည့် Palantir တွင်
ထုတ်ကုန်များကိုရောင်းချရန်တိကျတာဝန်ပေးထားသူမရှိပေ။ထို့အစား Palantir ၏ CEO တူဖြစ်သူ Alex သည်တလနှင့်25ရက်ခန့်လမ်းပေါ်ထွက်ကာဖောက်တယ်များနှင့်ဖောက်တယ်ဖြစ်လာနိုင်ခြေရှိသူများကိုတွေ့ဆုံခဲ့လေသည်။ကျွန်တော်တို့၏အယောင်ဝယ်ပမာဏမှာဒေါ်လာ1မီလီယံမှဒေါ်လာ100မီလီယံကြားရှိခဲ့ပါသည်။ဈေးစကားပြောသည့်အခါဖောက်တယ်များသည် CEO တယောက်နှင့်သာစကားပြောလိုကြသည်။အယောင်ကိုယ်စားလှယ်များနှင့်ပြောကျင်ကြသည်မဟုတ်ပေ။တဆင်ချင်းထက်ရောင်းအားပုံစံရှိသည့်စီးပွားရေးလုပ်ငန်းများသည်ဆယ်စုနှစ်တစ်ခုတွင်တစ်နှစ်လျှင်90ရာခိုင်နှုန်းမှ100ရာခိုင်နှုန်းထိကြီးထွားနေပြီဆိုလျင်အောင်မြင်ပါသည်။ဤပမာဏသည်အလင်းအမြန်ကြီးထွားရန်အိမ်မက်မက်နေသည့်စွန့်ဦးတီထွင်လုပ်ငန်းရှင်တယောက်အတွက်နှေးလွန်သည့်ပမာဏဟုထင်ကောင်းထင်မိတတ်ကြသည်။အစဉ်တန်းမြင့်မြင့်ထုတ်လုပ်ထားသည့်တင့်ထုတ်ကုန်ကြောင်းဝယ်သူများတည်သွားသည်နှင့်တပြိုင်နက်ဝင်ငွေဆယ်ဆဒေါ်လာရန်တင်မျှော်လင့်မိပေလိမ့်မည်။သို့သောထိုမျှော်လင့်ချက်ကမဖြစ်လာဖို့များသည့်လုပ်ငန်းတစ်ခု၏ကောင်းမွန်သောအကြောင်းပြုဟာဆိုသည်မှာ၎င်း၏လှုပ်ထုံးအတိုင်းတင်းငယ်သောတစ်ခုနှင့်စတင်ရပါမည်။ဝဲသူအစ်စ်တယောက်သည်တင့်ဤအယောင်ရဆုံးဝဲသူတယောက်ဖြစ်လာနိုင်ပါသည်။သို့သောယခင်ရောင်းပြီးသားပစ္စည်းအတွက်ပမာဏများသည့်အယောင်ဝယ်ဖြစ်ရန်ထက်မှန်လက်မှတ်ရေးထိုးဖို့ထိုသည်မှာ၎င်းတို့အတွက်စဉ်းစားရလွန်းသည့်သဘောတူညီမှုတစ်ခုဖြစ်နိုင်သည်။တင်ထုတ်ကုန်ကိုသဘောကျတုံ့ဆွေနေသည့်ဖောက်သည်များဤဘန်းတရင်လေညင်းဆောင်သလိုနှုတ်ဤဆောင်းမခြင်းများရရှိသည်နှင့်အမျှပိုကြီးမားသည့်အယောင်ဝယ်ဖြစ်ရန်အမြဲတစေအပူတပြင်းတည်တည်တတ်တတ်နှင့်ရည်ရှိလောက်ကံရမည်ဖြစ်သည်တူးချင်းရောင်းချခြင်း personal sales အယောင်များစုသည်တစင်ချင်းတက်ရသည့်ရောင်းမျိုးမဟုတ်ကြပေပြန်မျှအယောင်ပမာဏသည်ဒေါ်လာ1000မှဒေါ်လာ3000ကျားရှိသည်များသောအားဖြင့် CEO တယောက်သည်အယောင်ဝယ်အလုံးကို၎င်းကိုယ်တိုင်လိုက်လုပ်နေရန်မလိုအပ်ပေယခုရှိနေသည့်စိန်ခေါ်မှုမှာတူးချင်းအယောင်ဝယ်ကိုမိတို့ပြုလုပ်ရမည်ကိုစဉ်းစားရန်မဟုတ်ပါထို့အစားအယောင်ဖွဲ့တစ်ခုသည်ထုတ်ကုန်တစ်ခုကိုသုံးစွဲသူများထံကြဲကြဲပြန့်ပြန့်ပို့ဆောင်နိုင်မည်နည်းလမ်းတစ်ခုမိခဲ့သို့တိဆောက်ရမည်ဆိုသည့်အချက်ကိုစဉ်းစားရန်ဖြစ်သည်2008ခုနှစ်တွင် Box တွင်ကုမ္ပဏီများအတွက် data များကိုလေလိုင်းပေါ်တွင် cloud တင်စီနိုင်ပြီးလုံခြုံစိတ်ချစွာဝင်ရောက်သုံးစွဲနိုင်သည့်နည်းလမ်းကောင်းတစ်ခုရှိနေပြီဖြစ်သည်သို့သောလူများသည်ထိုအရာမျိုးလိုအပ်သည်ကိုမသိကြသည်လေလိုင်းပေါ်ကကွန်ပျူတာသုံးစွဲခြင်းcloud computing မှာလဲလူများ၏အာရုံစိုက်မှုကိုမခံရသေးပြီ၎င်းတို့ရာသီတွင်သူပြဿနာကိုပြောင်းလဲပြီးရန် box e တတိယမြောက်အယောင်သမားအဖြစ် blade ကိုငှားရန်လိုက်သည်သူက file များကိုမျှဝေသုံးစွဲသည့်နေရာတွင်ပြဿနာအပေါ်ဆုံးအဖွဲ့ငယ်လေးတစ်ခုနှင့်စတင်ခဲ့သည် box e အယောင်ကိုယ်စားလှယ်သည်ဖောက်တဲ့ကုမ္ပဏီတစ်ခုချင်းစီမှအသုံးပြုသူတယောက်ချင်းစီနှင့်ဆက်ဆံရေးတည်ဆောက်ခဲ့သည်2009ခုနှစ်အရောက်တွင် blade သည်Stanford Sleep စီကံ၏သူတေသနစံတတ်မှု data log များကိုလုံခြုံစိတ်ချစွာထိန်းသိမ်းနိုင်ပြီးအလွယ်လင်းတကူအသုံးပြုနိုင်ရန်လိုအပ်နေသည့်သူတေသည့်အဖွဲ့တစ်ဖွဲ့ကို box account ငယ်တစ်ခုရောင်းချနိုင်ခဲ့ပါသည်။ယနေ့အချိန်တွင်တက္ကသိုလ်ကျောင်းသားတိုင်းတက္ကသိုလ်မဟာဌာနဖွဲ့ဝင်တိုင်းနှင့် box ပေါ်တွင်အလုပ်လုပ်နေသည့် Stanford စီယုံကို Stanford အမှတ်တံဆိပ်ပါ box account များရောင်းချနိုင်နေပြီဖြစ်သည်။အကယ်၍စီးပွားရေးလုပ်ငန်းတစ်ခု၏နည်းလမ်းအတိုင်းတက္ကသိုလ်ပါမောက္ခချုပ်တူတို့စတင်ရောင်းချခဲ့ပြီဆိုလျင် box အနေဖြင့်ဘာကူများရောင်းချနိုင်ခဲ့ပြီမဟုတ်ပေတဆင်ချင်းတက်သည့်အယောင်ဝယ်ဒီလန်အတိုင်းစတင်လျှောက်လန်းခဲ့ပြီဆိုလျင် box ဒီအမေလျော့ကန်ရှုံးသမားစွန့်ဦးတီထွင်လုပ်ငန်းတစ်ခုဖြစ်တာရှိနေအောင်မည်ဖြစ်သည်ထို့အစားတူးချင်းအယောင်ဝယ်လုပ်သည့်ဒီလန်က box ကိုဒေါ်လာတန်ပေါင်းများစွာတန်သည့်စီးပွားရေးလုပ်ငန်းတစ်ခုဖြစ်ရှိစေခဲ့ခြင်းဖြစ်သည်တခါတည်းရန်ထုတ်ကုန်ပစ္စည်းကို၌သည်ပြန့်ကြည့်ရေးတစ်မျိုးဖြစ်နေတတ်သည်ဆော့တော့သည်စွန်ဦးမတီစီဝါရီလုပ်ငန်းရှင်များမှအရင်နှစ်ထက်ဝင်သားသည့်ယင်းနှစ်ညှုံနှံမှုအစုစုကုမ္ပဏီတစ်ခုဖြစ်ပြီးအွန်လိုင်းပေါ်မှစေကူတရန်ကြိုတင်စည်းရင်းပေးသွင်းနိုင်သည့်ကုမ္ပဏီတစ်ခုဖြစ်သည်ကုမ္ပဏီအနေဖြင့်ဆရာဝန်တယောက်ကွန်ရက်တွင်ပါဝင်လာသည့်အခါ၎င်းအတွက်တစ်လလျှင်ဒေါ်လာအနည်းငယ်သာပေးချေခဲ့သည်ဒေါ်လာထောင်ကျော်ရဖို့ဆိုရင်ဆော့တော့သည်အယောင်သမားအမြောက်များလိုအပ်လိမ့်မည်ဖြစ်သည်ထိုတိုင်းဆိုလျင်ကုမ္ပဏီ၏လူသစ်ရှာဖွေစုဆောင်ရေးအဖွဲ့သည်မည်သည့်အလုံးမှမလုပ်ရဘဲလူသစ်များသာထက်ကာထက်ကာရှာဖွေနေရလိမ့်မည်။သို့သောဆရာဝန်များကိုယ်တိုင်ရောင်းချလာသည့်အခါအမျက်ဝင်ငွေရရှိရုံမကတော့ပေ။ဆရာဝန်များကိုကွန်ရက်တွင်ပေါင်းထည့်လိုက်သည့်အခါ
အယောင်သမားများသည်တုံးဆွဲသူများအတွက်ပို၍တန်ဖိုးရှိသောကုန်ပစ္စည်းများကိုပြုလုပ်လာနိုင်ကြတော်သည်သူဥပွားလာသည့်တုံးဆွဲသူအဟိအတွက်သည်ဆရာဝန်များကိုပို၍ဆွဲဆောင်နိုင်စွမ်းရှိလာသည်အသုံးပြုသူပေါင်း5မီလီယံကျော်သည်ဝန်ဆောင်မှုကိုလာတိုင်းအသုံးပြုနေကြပြီဖြစ်သည်အကယ်၍ယခုနှုန်းတိုင်းဆက်လက်တည်ရှိနေပြီးနာမည်ကြီးဆရာဝန်အများစုပါကိုယ့်ရဲ့အတွင်းပါဝင်လာခဲ့ပြီဆိုလျှင်၎င်းသည်အမေရိကန်၏အခြေခံကျန်းမာရေးဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်လာပါလိမ့်မည်ငြိမ်သက်နေတဲ့ဖြန့်ချီရေးတူးချင်းရောက်ချခြင်းအယောင်သမားများလိုအပ်သည့်ပုံစံနှင့်မိယိုးပလာကြောညာခြင်းအယောင်သမားများမလိုအပ်သည့်ပုံစံကြားတွင်တက်ပြောက်ဆုံးတက်ဆုံးရှိနေပါသည်၎င်းအနေဖြင့်24နာရီခစ်ဘော့စ်ဒူးဆိုင်ပိုင်ရှင်တယောက်အတွက်ပစ္စည်းအမှားများစီမံခန့်ခွဲရန်နှင့်ကုန်ပစ္စည်းစီးရင်မှတ်သားကြည့်ရှုနိုင်ရန်ဆော့ဖ်ဝဲတစ်ခုဒီဖန်တီးမည်ဟုယူဆကြည်ပါဒေါ်လာ 1,000 ဒံကုန်ပစ္စည်းတစ်ခုအတွက်၎င်းတို့ဝယ်ယူမည့်အသေးစားလုပ်ငန်းများလက်ဝယ်သို့အရောက်ပို့ဆောင်နိုင်ပြီးဖြန့်ချီရေးလမ်းကြောင်းတစ်ကောင်တစ်ခုမရှိနိုင်ပေအကယ်၍တင့်တွင်တိလွယ်ပြီးတန်ဖိုးရှိသည့်သတင်းစကားတစ်ခုရှိနေမည်ဆိုလျှင်လူများကြားပြန့်နှံ့အောင်မိတို့ပြုလုပ်မည်နီကြော်ညာဆိုသည်မှာကြဲကြဲပြန့်ပြန့်ပြန့်နှံ့နိုင်သလိုခစ်ပေါ်စတိုးဆိုင်ရှင်များသာကြည့်ရှုသည့် TV Channel ဟူ၍လည်းမရှိပေထိရောက်မှုလည်းနေနိုင်သည်ဒေါ်လာ 1,000 ဒံကုန်မည့်ပစ္စည်းတစ်ခုအတွက်ခစ်ပေါ်စတိုးဆိုင်တင်းတွင်ပါဝင်သည့်ကြောညာတစ်ပုဒ်ကိုမိသည့်စတိုးဆိုင်ပိုင်ရှင်များယုံကြည်နေမည်မဟုတ်ပေ။ထို့ကဲ့သို့သောကွန်ပစ္စည်းမျိုးကိုကိုယ်တိုင်ကြိုးစားရောင်းချရန်လိုအပ်လေသည်။ထို့သောဈေးနှုန်းအရညှော်မှန်းထားသည့်ဖောက်သည်တိုင်းကိုလူတစ်ယောက်ခန့်ကလိုက်တန်ပြောပြဖို့ဆိုသည်မှာလည်းမလွယ်ကူပေ။ထို့ကြောင့်အသေးစားနှင့်အလက်စားစီးပွားရေးလုပ်ငန်းအများစုသည်လုပ်ငန်းကြီးများအသုံးပြုသည့်ဤပညာပစ္စည်းများကိုအသုံးမပြုကြခြင်းဖြစ်သည်။အသေးစားစီးပွားရေးလုပ်ငန်းပိုင်ရှင်များသည်ခေနောက်ကြကြံရင်ခဲ့သည်မဟုတ်သလိုကိုင်းတွဲစရာဤပညာပစ္စည်းကောင်းများမရှိရလည်းမဟုတ်ပေ၎င်းတို့လုပ်ငန်းများအတွက်ပြန့်ကျည်ရသည့်မမြင်ရသည့်အတားအဆီးတစ်ခုဖြစ်နေ၍ဖြစ်သည် marketing နှင့်ကြော်ညာခြင်း marketing နှင့်ကြော်ညာသည်ဉာဏ်နှုတ်ဖြင့်ပြန့်ကျည်ရနည်းလမ်းများချုပ်တဲ့၍ပမာဏများများရောင်းစိမ်းနေနေရှိသည့်ပစ္စည်းများအတွက်အလုပ်ဖြစ်ပေသည် Procter and Gamble သည်အဝတ်ရှော်စပ်ပြားမှုများကိုတိမ်တက်တဆင်ရောင်းချရန်အယောင်သမားများမကားရနိုင်ခဲ့ပြီ။အမှန်တကယ်တော့ PNGD အယောင်သမားများကားရန်ကကုန်းစုံဆိုင်များနဲ့လက်လီဆိုင်များတို့ပြောဆိုရောင်းချသည့်ဤကိုတုံးဆွဲခဲ့ပါသည်။ကျောင်းမှာဆက်ဖြတ်မှုတစ်ချိန်ရောင်းဝယ်ဖြစ်လျင်တကားလန်ပလင်းတစ်သိန်းစာရောင်းရ၍ဖြစ်သည်။ထုတ်ပို့မှုတက်ရသောထုတ်ကုန်ပစ္စည်းရောင်းချသည့်ကုမ္ပဏီတစ်ခုသည်၎င်း၏ထုတ်ကုန်များကိုနောက်ဆုံးပိတ်တုံးဆွဲသူများထံရောက်ရှိရန်ဈေးကွက်ဝင်တယ်လီဗေးရှင်းကြော်ညာများရိုက်ကူးရပါမည်။သတင်းစာများတွင်ကူပွန်များထည့်သွင်းကြော်ညာရပါမည်။ထို့နောက်လူစိတ်ဝင်စားသည့်ထုတ်ပေါ်မှုပုံစံဖြင့်အောင်၎င်း၏ထုတ်ကုန်ဒီဇိုင်းကိုရေးဆွဲရပါမည်။ကြော်ညာများသည်ရှင်ဦးတည်ထွင်လုပ်ငန်းများအတွက်အလုပ်ဖြစ်ပါသည်။ထို့သောဖောက်သည်ရှာမိမှုကုန်ကျစရိတ် Customer Acquisition Cost နှင့်ဖောက်သည်တသက်တာသုံးဆွဲမှုတန်ဖိုး Customer Lifetime Value တို့သည်အခြားဖြန့်ချီရေးလမ်းကြောင်းများထက်တွက်ချီမကိုက်မှအလုပ်ဖြစ်ခြင်းဖြစ်သည်။ဆောင်ဦးတည်တွင်လုပ်ငန်းတစ်ခုဖြစ်သည့်ဝါဘီပါကာသည်ဆရာဝန်ညွှန်ကြားချက်အတိုင်းပြုလုပ်ရသည့်ဈေးမြင့်မှန်များကိုလက်လီမြင့်မှန်ဆိုင်များတွင်ဖြန့်ချီရောင်းချရမည်စာဖက်ရှင်ချက်ချဒီဇိုင်းရေးဆွဲရေးအွန်လိုင်းပေါ်တွင်ရောင်းချခဲ့သည်မြန်မာစုံတွင်ဒေါ်လာ100ဝန်းကျင်ဖြင့်ရောင်းချခဲ့ခြင်းဖြစ်သည်ထို့ကြောင့်ကုမ္ပဏီအတွက်ဖောက်သည်တစ်ယောက်တသက်သာသုံးဆွဲမှုတန်ဖိုး CLVD ပြန်မြအားဖြင့်ဒေါ်လာ100ဝန်းကျင်သာရှိလေသည်မြန်မာရောင်းချမှုတိုင်းအတွက်လူအများဤစိတ်ဝင်စားမှုကိုကောက်ချက်ချကြည့်ရမှာလဲမလွယ်ကူပေ။အခြားအစွန်းတစ်ဖက်တွင်ဒေါ်လာ100ရန်ရုပ်ဝတ်ထုပစ္စည်းတစ်ခုသည်အလျင်အမြန်ပြန့်နှံ့လွယ်သည့်အရာမဟုတ်ပေ။ဓမ္မထူးခြားစံသစ်သည့်ပုံစံဖြင့်စီးပွားရေးတီဗီကြော်ညာများနှင့်အခြားသောကြော်ညာကဏ္ဍများတွင်ကြော်ညာကဲပြီးနောက်တန်းပေါင်းများစွာသောမျက်မှန်သမားများအတွက်အဖိုးခပုံပုံသက်သာသည့်မျက်မှန်များကိုကမ်းလှမ်းနိုင်ခဲ့သည့်အတွက်ဝါဘီသည်အခြေအနေကောင်းလာခဲ့ခြင်းဖြစ်သည်ကုမ္ပဏီက၎င်း၏ website တွင် TV ဆိုတာကြီးကျယ်တဲ့မဂ္ဂဖုန်းကြီးပါဟုအထင်ရှားရေးသားထားသည်လီဖောက်တဲ့အစ်တစ်ယောက်ရှာဖွေရန်$12သာသုံးနိုင်ခဲ့ပြီဆိုလျှင်တင့်နေဖြင့်အကြီးဆုံးမဂ္ဂဖုန်းတစ်လုံးကိုရှာဖွေထားဖို့လိုအပ်ပါလိမ့်မည်ယခုအချိန်ယင်း website တွင်အထက်ကစာသားမရှိတော့ပါသုံးတီထွင်လုပ်ငန်းရှင်တိုင်းသည်လူစိတ်ဝင်စားသည့်ကြော်ညာလှုပ်ရှားမှုမျိုးကိုအားကြအတူယူတတ်ကြသည်သို့သောစွန့်ဦးတည်ထွင်လုပ်ငန်းများသည်ပြောစမှတ်အတွင်ဆုံး TV ကြော်ညာများသို့မဟုတ်လူလူကြားဝင်ရောက်ရောင်းချသည့် PR ပွဲများတွင်ကုမ္ပဏီများနှင့်ဗားဒံပြန်ကြားဒံပြန်
ပိုင်ဆိုင်လုံသည့်ဒေါသကိုချိုးနှိမ်ထားရပါသည်။ယင်းကိုကျွန်တော်အတွေ့အကြုံအရသိခဲ့ခြင်းဖြစ်သည်။ PayPal တွင်ရှိစဉ်က James Duham ကိုကျွန်တော်တို့၏ပြောရေးဆိုခွင့်ရပုဂ္ဂိုလ်ဖြစ်ငှားရန်ခဲ့ပါသည်။သူသည် Star Trek ကုရှင်တွင် Scotty နေရာမှရုပ်ဆောင်ခဲ့သူဖြစ်သည်။ Pan Pilot အတွက်ပထမဆုံးဆော့ဖ်ဝဲကိုစတင်ထုတ်ဝေသည့်အခါ James ကိုယ်တိုင်ရေရွတ်ပြမယ်မှတ်တမ်းစကားကိုနားထောင်ရန်ဂျာနယ်လစ်များကိုဖိတ်ခေါ်ခဲ့ပါသည်။သူပြောခဲ့သည်ကကျွန်တော်ဘဝတစ်လျှောက်လုံးလူတွေကိုတနည်းအားကတနည်းအားပို့ဆောင်ဖို့လှုပ်ဆောင်ခဲ့ရတယ်။ဒါပေမဲ့ခုချိန်မှာတော့ပိုက်ဆံတွေကိုတနည်းအားကတနည်းအားတကယ်ပို့ဝေနိုင်တဲ့ချိန်ပါပဲ။ထိုးပွဲမအောင်မြင်ခဲ့ပါ။မန္တကယ်ပွဲတက်လာသည့်လူအချို့ကိုပင်စိတ်လှုပ်ရှားသွားအောင်မဆွမ်းဆောင်နိုင်ခဲ့ပါ။ကျွန်တော်တို့အားလုံးသည်ကွန်ပျူတာဝါသနာအိုးများဖြစ်ကြသည်။ထို့ကြောင့်အင်ဂျင်နီယာချုပ်ဇက်ကောင်ဖြစ်သည့် Scotty D ပြောရရင်ဇက်ကောင်ကပ္ပတိန်ခရစ်တာပို့၍ချက်ချလက်ချပြောနိုင်နေမည်ဟုထင်မှတ်ခဲ့ကြသည်။ရောင်သမားတစ်ယောက်ကဲ့သို့ပင်ထူးထူးဆန်းဆန်းဒေတာအချို့တွင်ခရစ်တယောက်ကိုယုကာယဖြစ်တိုင်းအင်ဂျင်နီယာဖြစ်သူကသူ့မှားတွေအတွက်အာမခံပေးဆောင်ခဲ့ရလေသည်။ကျွန်တော်တို့မှားယွင်းခဲ့ကြပါသည်။ priceline.com ကဝီလျံရှက်ဒနာနှင့်နာမည်ကြီး TV ကြော်ငြာစီးရီးများရိုက်ကူးသည့်အခါ၎င်းတို့အောင်မြင်ခဲ့ကြပါသည်။ဝီလျံရှက်ဒနာသည်ခရစ်ဖြစ်တည်ဆောင်ခဲ့သူဖြစ်သည်။ priceline သည်ထိုစဉ်ကလေးကအဓိကကစားသမားအပြောင်ဖြစ်ရှိနေခဲ့တော်သည်အစောပိုင်းကာလစွန်ဦးတီထွင်လုပ်ငန်းတစ်ခု၏ငွေကြေးပမာဏသည်ကုမ္ပဏီကြီးများ၏ကြေညာဘတ်ဂျက်နှင့်မရှင်ပြိုင်နိုင်ပါကပ္ပတိန်ခရစ်ကသူ့နေရာမှာတော့တကယ်ကိုဆရာတစုပင်မဟုတ်ပါလောပြန့်နှံ့မြန်သောမာကတ်တင်အကယ်၍ထုတ်ကုန်တစ်ခု၏အဓိကလှုပ်ဆောင်နိုင်မှုသည်အသုံးပြုသူ၏တငယ်ချင်းများကိုဖိတ်ခေါ်ရန်တွန်းအားပေးနိုင်ပြီးဖိတ်ခေါ်ခံရသူများမှတဖန်အသုံးပြုသူများဖြစ်လာခဲ့ပြီဆိုရင်အလင်းအမြန်ပြန့်နှံ့လွယ်သည့်ထုတ်ကုန်ဖြစ်လာပါလိမ့်မည်။ Facebook နှင့် PayPal တို့သည်ထိုနည်းနှင့်အလင်းအမြန်ကြီးထွားလာသည့်ကုမ္ပဏီနှစ်ခုဖြစ်သည်။တစ်စုံတစ်ယောက်မှမိမိတငယ်ချင်းတီအောင်မျှဝေလိုက်ခြင်းသို့မဟုတ်ငွေပေးချေမှုတစ်ခုပြုလုပ်လိုက်ခြင်းတဘာဝအလျောက်ကိုယ့်ရဲ့အတွင်းသို့အခြားလူများတယောက်ပြီးတယောက်ဝင်ရောက်လာအောင်ဖိတ်ခေါ်လိုက်သလိုဖြစ်နေသည်။ယင်းသည်ဈေးသက်သာရုံသာမကပြန့်နှံ့မှုလည်းမြန်ပေသည်။အကယ်၍တုံးဆွဲသူအတစ်တယောက်သည်အခြားတုံးဆွဲသူအတစ်တယောက်ကိုထပ်ပေါင်းထည့်နိုင်ရင်တင့်ကုမ္ပဏီသည်ထက်ကိန်းအချို့စာကြီးထွားမှုပုံစံအတိုင်းထက်ကကြီးထွားလာမည်ဖြစ်သည်ဆန်ထားလောက်သည့်ဗိုင်းရပ်စ်ပမာဏအလင်းမြန်ပြန့်နှံ့မှုဆက်ထုံးသည်မြန်နိုင်သည်မြန်မြန်နှင့်ဖြစ်နိုင်သည်မြအပုံးအတိုင်းမရှိအောင်ပြန့်နှံ့နေရပေမည် YouTube ပေါ်မှာအာသဗီဒီယိုများနှင့် Internet ပေါ်မှာရုပ်ပြောင်းကာတွန်းပုံများကိုလူတန်ပေါင်းများစွာအလင်းအမြန်ကြည့်ရှုမိစေသည့်အကြောင်းရင်းမှာ၎င်းတို့၏ထိတွေ့ဆံဝန်သက်တမ်းသည်အလွန်တိုးတောင်းသည့်အတွက်ကြောင့်ဖြစ်သည်။လူများနေဖြင့်ချစ်စရာပုံလေးများကိုပြင်လိုက်ရမည်။နှလုံးသားတွင်ဝေးထွေးမှုခံစားရမည်။ပြီးလျှင်တစ်ဆက်ကမဆိုင်ပဲတငယ်ချင်းများကိုမျှဝေတတ်ကြသည်မဟုတ်လော။ PayPal ၏ကနဦးအသုံးပြုသူသည်23ရက်သာရှိပါသည်။အသုံးပြုသူအလုံးမှာလည်း PayPal တွင်အလုံးလုံးနေကြသူများဖြစ်သည်။ဖောက်တဲ့တင်များကိုကြောညာများတွင်ကောင်းစီစာတန်းထိုးပြီးရှာဖွေရသည်မှာစည်းကြည်လွန်လာပါသည်။သို့သောဝင်ရောက်အသုံးပြုသူတိုင်းကိုပတ်စံတိုက်ရိုက်ပေးပြီးတငယ်ချင်းများကိုထက်ဆင့်ပြန်လည်ညှို့ဆို့သည့်အခါတိုင်းပတ်စံထပ်ပေးသည့်နည်းလမ်းကြောင့်ကျွန်တော်တို့သည်ထက်ကိန်းအချိုးအစားအတိုင်းကြီးထွားလာပါသည်။လင်းပြူဟာသည်ဖောက်တဲ့တစ်ယောက်နှင့်ဒေါ်လာ20လောက်အကုန်ကျခံပြီးရှာဖွေနေရသလိုဖြစ်နေသည်။သို့သောရင်းပြူဟာကြောင့်ပင်အသုံးပြုသူအရေးအတွက်မှာတစ်နေ့လျှင်ခဏရာခိုင်နှုန်းကြီးထွားလာခြင်းဖြစ်သည်။စေရတိုင်းအသုံးပြုသူအရေးအတွက်နှစ်ဆဖြစ်လာသည်ဟုဆိုလိုခြင်းဖြစ်သည်။၄-၅လအကြာတွင်အသုံးပြုသူပေါင်းတန်ပေါင်းများစွာကျွန်တော်တို့တွင်ရှိလာပြီဖြစ်သည်။ဒီအတွက်ဝန်ဆောင်ခအနေငယ်ပြီးရေငွေကြေးလွှဲပြောင်းလက်ခံနိုင်သည့်နည်းဖြင့်ကြီးကျယ်ခမ်းနားသည့်ကုမ္ပဏီတစ်ခုကိုတည်ဆောက်နိုင်တော်မူအလားလာအခွင့်အလမ်းကိုလည်းမြင်နေရပြီဖြစ်သည်။ထို့အတွက်အကြီးကျယ်ကုန်ကျနေရသည့်ဖောက်တဲ့ရှာမိမှုကုန်ကျစရိတ်ကိုလည်းရက်တက်နိုင်ခဲ့လေသည်။ဒီကွက်ဤအရေးပါဆုံးအစိတ်ပိုင်းတစ်ခုကိုမြန်ဆန်သည့်စွမ်းရည်နှင့်ဥဆုံးဆုံးမနိုင်သည့်မိသူမဆိုသည့်ဈေးကွက်တစ်ခုလုံးဤနောက်ဆုံးလှုပ်ရှားသူဖြစ်လာပါသည်။ PayPal တွင်ရှိခြင်းကအသုံးပြုသူများကြာပန်းတိုးပွားလာသည့်ကိုကျွန်တော်တို့လုံးမရှိခဲ့ပါ။ကျွန်တော်တို့အနေဖြင့်တန်ဖိုးရှိဆုံးအသုံးပြုသူများကိုဥဆုံးလိုချင်ခဲ့ပါသည်။ Email အခြေခံသည့်ထင်ရှားဆုံးဈေးကွက်ပိုင်းမှာမိသားစုတန်ဝေလွှဲပေးရန်ရွှေပြောင်းလုံသမားတန်ပေါင်းများစွာအသုံးပြုနေသည့် Western Union ဖြင့်ဝေလွှဲပေးသည့်ဈေးကွက်ဖြစ်သည်။ထို့ကဲ့သို့တက်တောက်တက်တာဝေလွှဲပို့နည်းကိုကျွန်တော်တို့ထုတ်ကုန်ကလုံဆောင်ပေးနိုင်ပါသည်။သို့သော
ွဲသူများမှာတခါတည်းမှငွေကိုလွှဲပြောင်းပေးပို့နေကြသည်အချိန်မြင့်မြင့်စီးစင်းနေပြီးစီးပွားရေးအခွင့်အလမ်းကောင်းသည့်ဝေကြီးဈေးကွက်လေးတစ်ခုကိုကျွန်တော်တို့လိုချင်ခဲ့ပါသည်ထိုဈေးကွက်သေးမှာ eBay Power Seller ပင်ဖြစ်သည် Power Seller ဆိုဒီမှာ eBay လေးလံပွဲများမှာတစ်ဆင့်ကုန်ပစ္စည်းများကိုရောင်းချနေသည့် Professional ဈေးတင်များဖြစ်သည်၎င်းတွင်ဈေးတယ်ပေါင်း 2,000 ရှိနေသည်အများစုသည်နေ့တိုင်းလိုလိုလေးလံပွဲအမြောက်များတွင်ဝင်ရောက်ကစားနေကြပြီးရောင်းတလောက်ပြန်ဝယ်နေကြသည့်လူများဖြစ်သည့်အတွက်အပြန်အလှန်ငွေပေးချေမှုများကလည်းပုံသေးရှိနေသည်ထို့ပြင်ငွေပေးချေမှုပြဿနာအတွက် eBay ကိုပိုင်နီးလန်းကလည်းကြောက်စရာကောင်းနေသည်ဒီအတွက်ပါဝင်ကစားသည့်ကုန်တယ်တိုင်းသည်အပြင်းထန်စိတ်အားထက်သန်သည့်အစောဆုံးမွေးစားကစားသမိုင်းများဖြစ်လာကြခြင်းဖြစ်သည်ဤခြေကွက်အပိုင်းလေးကိုစိုးမိုးနိုင်ခဲ့ပြီး eBay အတွက်ငွေပေးချေနိုင်သည့် platform တစ်ခုဖြစ်လာခဲ့သည့်အတွက် PayPal သည်ပြိုင်ဘက်မရှိတကောင်တည်းပြီးနိုင်ခဲ့လေသည်။ဖြန့်ချီရေးစွမ်းအားဥပဒေသားဖြန့်ချီရေးနီလန်းတစ်ခုသည်မြေတီစီဝါရေးအတွက်မဆိုရှိသမျှနီလန်းအလုံးထက်ပို၍စွမ်းအားပြင်ပါသည်။ဖြန့်ချီရေးသည်၎င်း၏စွမ်းအားပြင်သည့်ကိုယ်ပိုင်ဥပဒေသားကိုလိုက်နာလေသည်။ဤချက်ကကိုများလျင်ပိုကောင်းသည်ဟုမှတ်ယူနေကြသောစွန့်ဦးတီထွင်လုပ်ငန်းရှင်အများစုအတွက်တံပြန်သိမြင်ရမည့်အချက်လည်းဖြစ်သည်သို့သောအယောင်သမားနည်းနည်းခန့်မဂ္ဂဇင်းကြော်ညာလေးလို့စိတ်ကူးရသည်နှင့်မြင်မြင်ဆန်းဆန်းစူးစမ်းလုပ်ကင်ရသည့်မိဖို့ကြောင့်လက်စည်းညှိမျိုးကအလုံးမဖြစ်ပေလုပ်ငန်းများစုသည်အလုပ်ဖြစ်ရန်ဖြန့်ချီလမ်းကြောင်းတစ်ခုများမရှိကြပေကုန်ပစ္စည်းမကောင်းသည့်ထက်ရောင်းအားမကောင်းသည့်ကကြာရှုံးမှု၏တွေ့ရအများဆုံးအကြောင်းရင်းဖြစ်နေကြသည်အလုပ်ဖြစ်မည်ဖြန့်ချီလမ်းကြောင်းတစ်ခုရှိနေလျင်ပင်တင့်အတွက်ကြီးကျယ်သည့်စီးပွားရေးတစ်ခုရှိနေပြီဖြစ်သည်လမ်းကြောင်းပေါင်းစုံဆန့်သက်ပြီးအခုမှဖမ်းမဆုပ်နိုင်ရင်တော့ပြန်လေတော့မစင်စားနဲ့ဟုဆိုရပေလိမ့်မည်ဖောက်တယ်မဟုတ်သူများကိုရောင်းချခြင်းတင့်ကုမ္ပဏီသည်ထုတ်လုပ်လိုက်သည့်ပစ္စည်းထက်ပိုရောင်းရရန်လိုအပ်သည်ကုမ္ပဏီကိုယင်းနှိမ့်မြုံနေသူများနှင့်အလုပ်သမားများထံသို့ပါရောင်းချနိုင်ရမည်ဖြစ်သည်ကြီးကျယ်သည့်ကုန်ပစ္စည်းကိုယ်တိုင်ပြန်လည်ရောင်းချပေးသည့်လူသားရင်းမြစ်ရှုထောင့်တစ်မျိုးလည်းရှိနေပါသည်ကုမ္ပဏီကကောင်းလို့လူတွေခင်ဗျာအော်ပြီးအလုပ်လုပ်ချင်နေလျက်ဆိုသည့်အမြင်မျိုးဖြစ်သည်ထို့ပြင်ရံမုံငွေညှင့်တင်ပေးမည်စကားတစ်မျိုးလည်းရှိသေးသည်ဒီကုမ္ပဏီကကြီးကျယ်ခမ်းနားလွန်လို့ယင်းနှိမ့်မြုံနေသူတွေခင်ဗျာရုံတကားရှိမှအလူရက်တိုးဝှေ့နေကြတဲ့ဆိုသည့်စကားမျိုးဖြစ်သည်အော်ဟင်စဉ္ညာတများနှင့်တွေ့ယူသူတန်းဖြစ်ပျက်များအမှန်တကယ်ရှိပါသည်ထို့သော၎င်းတို့သည်စနစ်တကျလူတက်ရှာပွဲစုဆောင်ခြင်းနှင့်ယင်းဤမြောက်နယ်သူများယုံကြည်လာအောင်ပြောဆိုနိုင်ခြင်းသူများမပြုတ်နှုတ်လိုက်သည့်အခါပြစ်တောက်ဖြစ်ခဲ့ဖြစ်လာမည်အရာများဖြစ်ကြသည်မီဒီယာများသို့မိမိလုပ်ငန်းအကြောင်းယုံကြည်အထင်ကြီးအောင်ပြောပြနိုင်ခြင်းသည်ကုမ္ပဏီကိုလူတိုင်းသူရောင်းချရာတွင်လိုအပ်သည့်အချက်တစ်ချက်ဖြစ်သည်ပင်ကိုဗီဇာအရာမီဒီယာကိုယုံကြည်မရှိသည့်ကွန်ပျူတာဝါသနာအိုးများသည်မီဒီယာကိုလစ်လျူရှုသည့်အမှားမျိုးမကြကနကျူးလွန်တတ်ကြသည်သို့သောဖြန့်ချီဗျူဟာမရှိဘဲနှင့်တီတာကောင်းမွန်သည့်ရလက်ပေါ်တွင်သာချီးကန်းသည့်ကုန်ပစ္စည်းကောင်းတစ်ခုကိုလူများဝယ်ယူရန်မိတိအခါများတင်မမျှော်လင့်နိုင်ပေ။တင်နေဖြင့်ပြည်သူဆက်ဆံရေးဗျူဟာတစ်ခုမှရှိသည့်ကုမ္ပဏီတစ်ခုကိုအပြင်လူများမှလေးစားအားကျလိုက်မည်ဟုမိတိအခါများမတွေးထားတင်ပေ။တင်၏ထုတ်ကုန်တစ်ခုတွင်ဖြန့်ချီရေးဗျူဟာကောင်းကောင်းရှိသည့်အခါဖောက်သည်များလက်ဝယ်ရောက်ရန်မီဒီယာများမှတဆင့်ကြော်ညာမောင်းခံနေစရာမလိုပေ။ထို့သောမီဒီယာသည်ယင်းဤမြောက်နယ်သူများနှင့်လုံသမားများအာယုံကြအောင်ဆွဲဆောင်ပေးနိုင်သည်လုံရီခိုင်ရှိသည့်ဝန်တန်းမြည်သူကိုမဆိုးထိုက်တဲ့တန်တန်ခန့်အပ်လိုက်သည့်အခါတို့ဤကိုပိုင်းလုံးလာဝရိယများကိုတင့်ကျိုးတွင်လုံကင်ပေးပါလိမ့်မည်ကုမ္ပဏီအကြောင်းအင်တာနက်မှရှာဖွေသည့်အခါသူပါတွေ့တယ်သို့မဟုတ်ဘာမတွေ့ဘူးဆိုသည့်ကတင့်ကုမ္ပဏီအောင်မြင်ရန်အရေးကြီးသောအရာများဖြစ်လေသည်လူတိုင်းရောင်းကြသည်ကွန်ပျူတာဝါသနာအိုးများသည့်အယောင်သမားများကိုတခြားဂျူပေါ်သို့ဖြစ်တင်လှပြီးဖြန့်ချီရေးကိုလစ်လျူရှုနိုင်ဖို့မျှော်လင့်ပြတတ်ကြသည်ကျွန်တော်တို့အားလုံးအယောင်းဒီကျွန်တော်တို့အပေါ်၌တည်ရောက်မှုမရှိဘူးစိတ်တွင်ယုံကြည်လိုကြသည်ထို့သောထို့သောမဟုတ်ပေလူတိုင်းတွင်ရောင်းချရာတစ်ခုခုရှိနေကြသည်သင်သည်ဝန်ထမ်းဖြစ်စေလုပ်ငန်းတည်ထောင်သူဖြစ်စေသို့မဟုတ်ယင်းနှိမ့်မြုံနယ်သူဖြစ်စေအရေးမကြီးပေကုမ္ပဏီတစ်ခုလုံးတွင်သင်နှင့်သင်ကွန်ပျူတာသားရှိခဲ့လျင်လည်းဤချက်သည်မှန်ကန်နေလိမ့်မည်ဘေးပြီးတော့ကြည့်လိုက်ပါရောင်းသမားတယောက်မှမတွေ့ရရင်တော့တူဦးလေသောရောင်းသမားသည်တင်ကိုယ်တိုင်ပင်ဖြစ်ပါလိမ့်မည်။နားဆင်ပြီးတဲ့အတွက်ကျေးဇူးများ၏တင်ပါတယ်။နောက်ထပ်အပိုင်းလေးတွေမှာပြန်လည်ဆုံတွေ့ကြပါစုနော်။မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေ။